့သွားရေဆိုတော့အမအများကြီးဝမ်းသာတာပေါ့နော်ဝယ်တဲ့အမတွေကဟိုအမောက်ချစ်လို့လားခင်လို့လားတော့မသိဘူးပေါ့နော်တိတ်ပြီးတော့အဲ့လိုလေဟို complain နေပါတယ်တိတ်မရှိဘူးအမအဲ့လေးတော့ဈေးရောင်းရတဲ့ကန်လေးတော့ကောင်းတယ်ရှင့်ကျမဆိုရင်အတိအကျိုက်တယ်များဘယ်လိုပြောရမလဲအကုန်လုံးကြိုက်နေတယ်စိုင်းရှင်းလည်းကြိုက်တယ်အဒီဒီကျတော့ကွာ14သမီးဆိုတော့လူသူ့ကိုလည်းနီလာတစ်ဆက်ယူအပ်ပေးမယ်ဆိုပြီးလည်းနီလာလေးတစ်ဆက်အပ်ပေးလိုက်တယ်ရလေးပေါ့အမတို့လင်မယားနှစ်ယောက်ပေါင်းပြီးနာမည်လေးလုပ်ထားတာဒုက္ခရဲ့ဂျန်ဂျန်ရဲ့ပေါင်းပြီးတော့ဒုက္ခဂျန်စ်ပေါ့နော်အခုသားလေးနာမည်ကလည်းဒုက္ခပါတာဆိုတော့အဲ3ယောက်ပေါင်းပြီးလုပ်ထားတဲ့စိုင်နာမည်လေးပါဟုတ်ဟိုဆိုင်မားကြအမလေးဟိုပါမိုးကုတ်ပေါ့ပဒံများနီလာဟိုကြောက်ထည်လေးကိုအမဒီဇိုင်းထွင်တာများရဲ့ပေါ့နော်ဟိုစိန်တယ်လေးလုပ်တော့လုပ်ပါရဲ့ဒါပေမဲ့အခုကကြောက်တယ်လေးခစ်စားနေတော့လေးအမကြောက်တယ်လုပ်တာများတယ်ပြီးတော့ဟို customer လိုချင်တဲ့ဒီဇိုင်းကိုလည်းအမ customize လုပ်ပေးရဲ့ပေါ့နော်အဲ့လို order လေးလည်းအချိန်မကြာဘဲနဲ့လုပ်ပေးပါရဲ့ဒီနေ့ပွဲလေးမှာကအမကဟို customer တွေအကုန်လုံးကြောပေါ့နော်လာမဲ့သူတွေအတွက်ဒီနေ့ 12% discount shop ပေးမှာပါပစ္စည်းတွေအားလုံး shop ပေးမှာပါဟုတ်ကဲ့ဟုတ်ဒီနေ့လည်းဘာလို့လဲဆိုတော့သမီးပြည့်လုပ်မယ်ဆိုတော့အန်တီကအားပေးခြင်းနဲ့အားမြင်လာတာအားလည်းအားပေးတယ်လေဟုတ်ကဲ့ဟိုပေါ့ 12% shop ထားတယ်ပြောတယ်အဲ့တော့အန်တီတို့ကဘာပဲပြောတာပေါ့နော်ဘေးချော်ဆိုပြောတာပဲအဲအန်တီပေးခဲ့တဲ့နှစ်နှစ်လောက်ကအားပေးတာ။ဒါဆိုတော့ဆိုင်ရှင်လေးကလည်းချောတယ်။အဲချောတော့အားပေးတယ်။ပစ္စည်းရလည်းလာတယ်။အော်အန်တီကကိုယ်တိုင်လည်းသူ့ပုံလေးတွေကိုကြည့်ပြီးတော့အဲဒီလက်ကောက်လေးပေါ့။ဒါလေးဆိုရင်အမှတ်မှတ်ဆုံးနှစ်ဆင့်နဲ့အန်တီက3ဆင့်ပေါ့။အဲအဲ့လိုမျိုးလေးတွေသူ့အကြံပေးရပေါ့။အန်တီကဂျာလူကြီးလေး။တက်လေးကြီးရဝလည်းဝရဲဆိုတော့ဟိုမြုပ်နေမှဆိုတော့ကြီးလေး။အဲအဲ့လိုမျိုးလေးတွေပေါ့။ကျွန်တော်ကတော့သူ့ဒီဇိုင်းလေးကိုကြိုက်တယ်။ဆိုင်မခွင့်ရင်ကတည်းကအမြဲတမ်းဝင်ပြီးတော့အားပေးတာလေဆိုင်ရှင်ညီမလေးရတယ်ညီမရေးနေလို့ပဲရမ်းချစ်ဖို့ကောင်းသဘောကောင်းအဆင်ပြေတယ်သူဆိုင်ရင်ကပစ္စည်းလေးတွေကဘုံလို့ရတယ်လေလက်ရာကအစားအပုံလုံးလည်းကောင်းတယ်ဈေးလည်းသက်သာတယ် quality ဘိုင်းမှာလည်းတော်တော်အဆင်ပြေသူတဲ့ပစ္စည်းရတော့ 100% ကြိုက်တယ်အမြဲတမ်းပဲဒီရပဲဝင်ပြီးအားပေးတာအမားဆိုသူစီမှာဟိုကိုကလိုချင်တဲ့ပုံစံအစားတယ်ပြောပြီးတော့အပ်တယ်ကိုကအမားဆိုပိန်လိုက်ဝါလည်းတယ်ဆိုပိန်လိုက်ကျင်းလိုက်ပြန်ရဲ့ဆိုလေးဆိုဘွားလိုင်းချက်လိုက်ဆိုအဲ့လိုအစားကိုစိတ်ရှိလက်ရှိအကုန်လုံးလုပ်ပေးတယ်မြင်တယ်အရင်တော့အခက်အခဲအများကြီးတော့မရှိဘူးဘာလို့ဆိုလဲအမကတခုကံကောင်းတာအားလေးအဲ့လိုဈေးရောင်းပြီဆိုရင်ပေါ့နော်အဲဝယ်တဲ့အမတွေကဟိုအမောက်ချစ်လို့လားခင်လို့လားတော့မသိဘူးပေါ့နော်တိတ်ပြီးတော့အဲ့လိုလေဟို complain နေပါတယ်တိတ်မရှိဘူးအမအဲ့အားလေးတော့ဈေးရောင်းရတဲ့ကံလေးတော့ကောင်းတယ်ရှင့်3နှစ်ပြည့်သွားပြီဆိုတော့အမအများကြီးဝမ်းသာတာပေါ့နော်။ဘာလို့ဆိုတော့ကိုကဒီ first generation နေနဲ့ဒီအမျိုးတည်းမှာလည်းပထမအဦးဆုံးစလုပ်တာဆိုတော့လေဟိုကို့အတွက်လည်းမိဘတွေကလည်းဂုဏ်ယူတယ်ပေါ့နော်။အများကြီးလည်းဆက်ပြီးတော့ကြိုးစားတောင်းအောင်ပါပါ။အရန်ကိုပျော်ပါတယ်အမလေး။အရန်ပီတိဖြစ်ရတယ်ပေါ့နော်။ကို့လုပ်ငန်းလေးဒီလိုလေးရည်တည်လာနိုင်တယ်။ဆိုင်ခွဲတွေပါတော့ဟုတ်ကြိုးစားတော့ပေါ့နော်။ထဲချဲဖို့တွေစီစဉ်တော့ရှိပါတယ်။ဟုတ်အမဆက်ကြိုးစားပါအောင်ပဲလို့ဟုတ်ဟုတ်ตะมี้โตุกะเจมนะดีต้องเนี่ยมากเอาเนี่ยอมายซีมะสวาปอนะยัดติไหนมาซีโลอมายได้ยังมาบาซีโลอันเดียวสุดตองไปเลยดิแต่มะกะออมเมมาซีโลตู่โหดิตู่ยังตะโบจาได้กูเจมมาเล่เฟจาเงยเหวเนี่ยยังจูซาหมู่ดิแลရှိတယ်လိမ့်လဲလိမ့်มาလဲကလေးတွေ့တာချာလဲตู่ยังချစ်ရပါတယ်လို့ပါဟုတ်ဒီအခုဒုက္ခကျန်းဆိုင်လေးရပေါ့နော်ပလဲကွန်တိုမှာဖွင့်ထားတာပေါ့နော်အမားတို့လည်းကြုံရင်ဝင်ခဲ့ဖို့ဖိတ်ခေါ်ပါတယ်လာရောက်ကြည့်ရှုဖို့လည်းဟိုပစ္စည်းလေးတွေဆိုင်မှာလာကြည့်ဖို့လည်းညီမပြောချင်ပါတယ်ရှင်